မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ30ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ပလောဝမှာရှိတဲ့စစ်ကောင်စီစခန်းကစစ်သားအယောက်80လောက်ဟာအိန္ဒိယနိုင်ငံအတွင်းကိုထွက်ပြေးသွားခဲ့ပါတယ်။ရခိုင်ပြည်နယ်မရအူးကမြောင်းဝွေရဲစခန်းကိုတော့ရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့တယ်လီဖုန်းနဲ့အင်တာနက်ပြတ်တောက်တာကာလကြာရှည်လာတဲ့ဂရီနီပြည်မှာဆက်သွယ်ရေးအနေနဲ့စာပေးတဲ့စနစ်ကိုပြန်သုံးနေရတယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်နဲ့ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့အဝယ်မှာဖမ်းဆီးခံရတဲ့ဂျိုးဖြူမျိုးပြပျောက်ကြားတပ်ဖွဲ့JPRF ကတပ်သားတယောက်အတွက်ဘာတွေစိုးရိမ်နေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်တောင်ပိုင်းပလဲပါမြို့နယ် .300 စခန်းကစစ်ကောင်စီတပ်သား80ကျော်ဝန်းကျင်အိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်ထဲထွက်ပြေးလာတဲ့ကြောင်းဒေတာတွင်တည်င်းမီဒီယာတွေကဖော်ပြထားပါတယ်။ပလဲပါမြို့နယ်အိန္ဒိယမြန်မာနယ်စပ်မှာတည်ရှိတဲ့စစ်ကောင်စီခြေကုပ်စခန်းတစ်ခုဖြစ်တဲ့ .300 စခန်းကိုအပြစ်တပ်သိမ်းပိုက်နိုင်ပြီလို့ရခိုင်တပ်တော်ရဲ့ဘက်ကလည်းမနေ့ကဒီဇင်ဘာ29ရက်နေ့ကထုတ်ပြန်ပါတယ်။အဆိုပါစခန်းတိုင်းတိုက်ပွဲပြီးတဲ့အချိန်စစ်ကောင်စီတပ်ဘက်ကအမြောက်များတည်ဆုံခဲ့တယ်လို့ထွက်ပြေးလွတ်မြောက်တဲ့လည်းရှိခဲ့ပြီးလက်နက်ခေရန်အမြောက်အများကိုလည်းတင်စီရမိတယ်လို့ရခိုင်တပ်တော်ရေကထုတ်ပြန်ထားတာပါ။အိန္ဒိယနိုင်ငံရောက်နေတဲ့စစ်ကောင်စီတပ်သားတွေဟာအိန္ဒိယရဲစခန်းမှာလက်နက်အပ်ပြီးအာတန်ရိုင်ဖယ်တိုက်ရင်ထံကိုလက်နက်တွေနဲ့အတူတကွာပို့ဆောင်အနှံထားတယ်လို့လည်းသိရပါတယ်။ရခိုင်ပြည်မရအူးမြို့မြောင်းပွေရဲစခန်းကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပါတယ်။အဲ့ဒီရဲစခန်းကိုဒီကနေ့မနက်2နာရီလောက်မှာပဲ AA ကသိမ်းပိုက်လိုက်တာဖြစ်တယ်လို့ရခိုင်တပ်တော် AA နဲ့နီးစပ်သူတရင်အရင်းမြစ်တယောက်ကနရင်ဂျရာတရင်ဌာနကိုအတည်ပြုပြောဆိုပါတယ်။ဒါအပြင်ရဲစခန်းမှာကြန့်ရှိခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်အ ਨੇ စုံ6ယောက်ကိုလည်းရခိုင်တပ်တော် AA ကဖမ်းဆီးထိန်းသိမ်းထားလိုက်တယ်လို့ဆိုပါတယ်။မြောင်းပွေကရဲစခန်းအမိခံစစ်ကောင်စီတပ်စခန်းကိုရခိုင်တပ်တော် AA ကပြီးခဲ့တဲ့နှစ်ရက်လောက်ကစပြီးထိုးစစ်ဆင်နေတာဒီကနေ့မနက်ပိုင်းမှာသိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်။ဒီဇင်ဘာလ28ရက်နေ့ကမရအူးမြို့မြောင်းဝွေရဲစခန်းတိုက်ပွဲစတင်ချိန်ကနေစစ်ကောင်စီတပ်ကမဆိုင်တဲ့ရွာတွေတဲကိုလည်းလေရင်နဲ့ဘုံကျဲတိုက်ခိုက်တာတွေကြောင့်လူငယ်3ယောက်အပါအဝင်ဒေသခံ4ယောက်သေဆုံးပြီး18ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ထားပါတယ်ရှင်။တနင်္လာနေ့တိုင်းလောင်လုံးမြုပ်နယ်အတွင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာစပ်ပြဲနဲ့လေးသွင်းခံရွာကိုမီးရှို့ဖျက်ဆီးထားတာကြောင့်ကနအူးမှနေအိမ်၅လုံးထပ်မင်းမီးလောင်ပျက်စီးထားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။တိုက်ရင်အား60ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာဒီဇင်ဘာ28ရက်နေ့ညနေ4နာရီချိန်ခန့်မှာကညုံကျွန်းကျေးရွာကနေစပ်ပြဲနဲ့လေးသွင်းခံကျေးရွာအတွင်းဝင်ရောက်လာပြီးတဲ့နောက်ဒေသခံနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာပါ။မီးမရှို့ခင်စစ်ကောင်စီတပ်တွေဟာဒေသခံပြည်သူနေအိမ်တွေကိုဝင်ရောက်မွေနောက်ပြီးတဲ့နောက်ရွှေငွေနဲ့ဆိုင်ကယ်တွေအပါအဝင်တန်ဖိုးရှိပစ္စည်းတွေကိုအတင်းအဓမ္မယူဆောင်သွားတယ်လို့လည်းဒေသခံတွေကပြောပါတယ်။အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာပြီးခဲ့တဲ့ဒီဇင်ဘာ29ရက်နေ့ကစလို့ကုန်းလန်းရီလက်နှစ်ခုပေါင်းပြီးလောင်လုံးမြင့်နဲ့အရှိတ်ဖက်ချန်းကဝေဒီကညုံကျွန်းစပ်ပြဲနဲ့လေသွင်းခံကျေးရွာတွေဘက်ကိုစစ်ကြောင်းထိုးဝင်ရောက်လာတာပါစစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်လာတာကြောင့်ကျေးရွာ၅ရွာထပ်မင်းထွက်ပြေးသိမ်းရှောင်နေကြပြီးလူသားချင်းစာနာမှုကူညီတယ်လို့အနေနဲ့လို့လည်းဆိုပါတယ်လောင်လုံးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတော့စစ်ကောင်စီတပ်စစ်ကြောင်းထိုးနေတဲ့အတွက်ဒေသခံတွေအနေနဲ့လုံခြုံရေးထုကယူဆိုင်ကြဖို့နဲ့တန်ဖိုးရှိပစ္စည်းတွေကိုလုံခြုံသိမ်းဆည်းထားကြဖို့မေတ္တာရက်ခံထားပါတယ်သူတည်နာအဖွဲ့ဖြစ်တဲ့ ISP မြန်မာရဲ့အချက်လက်တွေအရအာနာသိန်းကာလာတွင်နိုင်ငံတော်ဝန်နေအိမ် 16,000 ကျော်မြေရှုဖျက်ဆီးခံထားရတယ်လို့ပြီးခဲ့တဲ့စက်တင်ဘာလနောက်ပိုင်းမှာတင်ထုတ်ပြန်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကရင်ပြည်နယ်
ကောကရိတ်မြို့နယ်တောင်ကြအင်းကျေးရွာတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ရဟန်းတန်ကနှစ်ပါးနဲ့ကလေးငယ်တွေအပါအဝင်အရက်သားပြည်သူ900ယောက်ထက်မနည်းထိခိုက်မှုရှိခဲ့ပြီးနေအိမ်အများပြားလည်းထိခိုက်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ် KNU တပ်မဟာ6နယ်မြေကောကရိတ်တောင်ကြအင်းကျိုင်းစိတ်ကြီးကားလမ်းပေါ်မှာရှိတဲ့စစ်ကောင်စီတပ်ဆွဲနေထိုင်ထားတဲ့တောင်ကြအင်းအထက်တန်းကျောင်းနယ်ရဲစခန်းတွေကို KNLA KNDO ဦးဆောင်တဲ့တော်လိုင်းရင်အားစုအဖွဲ့တွေကအခုရပ်ပိုင်းထဲဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်ဒီဇင်ဘာလ26ရက်နေ့ညပိုင်းမှာစစ်ကောင်စီတပ်ကတောင်ကြအင်းရွာအနီးတစ်ဝိုက်ကိုရဟတ်ရင်နဲ့လာရောက်ပစ်ခတ်ခဲ့ရာကလေးနဲ့ရဟန်းတန်ကာတွေအပါအဝင်900ယောက်ထက်မနည်းထိခိုက်မှုရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီကတပ်ဆွဲနေထိုင်တဲ့တောင်ကြအင်းရွာကစတင်ကြောင်းနဲ့တော
ှိနေတယ်လို့ဒေသခံသတင်းအရင်းမြစ်တွေကပြောကြပါတယ်စကနိုင်းဒေတာကြည့်အထက်ပိုင်းဗမောက်မြို့ပေါ်ကနေတချို့ကိုစစ်ကောင်စီတပ်ကအဲ့စည်ရင်နဲ့လုံခြုံရေးအရာစစ်ဆေးမှုတွေဒီဇင်ဘာ28ရက်နေ့ကပြုလုပ်ခဲ့တယ်လို့ဗမောက်မြို့ပေါ်ဒေတာခန်တွေကပြောပါတယ်စစ်ကောင်စီတပ်ကတအိမ်တက်စင်ပြီးစစ်ဆေးရမှာလဲမြို့ပေါ်အိမ်တိုင်းကိုစစ်ဆေးသွားတာမျိုးမဟုတ်ဘူးလို့လည်းဆိုပါတယ်စစ်ကောင်စီနဲ့နှိစက်တဲ့တရင်ရင်းမြစ်တစ်ခုကတော့အဲ့စည်ရင်နဲ့လုံခြုံရေးကိုထိခိုက်စေတဲ့ပစ္စည်းတွေကိုဝင်ရောက်စစ်ဆေးတာလို့လည်းဆိုပါတယ်ဒေါ်လာရေးအင်အားစုတွေကတော့ဗမောက်မြို့ကိုမြို့သိမ်းတိုက်ပွဲစီနွယ်မယ်လို့တရင်ထွက်ပေါ်နေပေမဲ့လက်ရှိချိန်ထိပမောက်မြို့ပေါ်ကအနေထားကတော့ငြိမ်သက်နေသေးတယ်လို့လည်းဆိုပါတယ်ပမောက်မြို့နယ်ရဲ့တောင်ပိုင်းဒေသတွေမှာဒီဇင်ဘာလအတွင်းစစ်ကောင်စီနဲ့တော်လိုင်းရာစုတိုင်းရင်းသားမဟာမိတ်တွေနဲ့ထိတွေ့မှုတွေဖြစ်ပွားခဲ့ပါတယ်နိုင်ငံရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကရနီပီရဲ့နေရအများစုမှာဆက်သွယ်ရေးပြတ်တောက်မှုကြောင့်စာပို့ရဲစနစ်ကိုပြန်သုံးနေရတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောကြပါရယ်။ဒီကြောင့်တော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်။တလီလိုစစ်စင်ရေးစာတင်တဲ့နောက်ပိုင်းကရနီပီပရဆူမြို့နယ်မှာတော့ဆက်သွယ်ရေးတွေပြတ်တောက်နေပြီးစစ်ဘေးရှောင်တွေရဲ့အခြေအနေတွေကိုသိရဖို့စာပို့ရဲစနစ်ကိုပြန်သုံးနေရတယ်လို့ဖရဆူအနောက်ဖက်ခြမ်းစစ်ဘေးရှောင်ကူညီစောက်ရှောက်ရေးကော်မတီကတာဝန်ရှိသူတယောက်ကပြောပါတယ်ဒီကတော့ဆစ်ဆောင်တက်ပါပဲဟိုလိုအပ်ချက်တွေပါနေကြတယ်ဆိုလဲအခုနောက်ပိုင်းကကွင်းစင်ပြီးတော့ကြိပ်ပါအဲ့လိုမျိုးဖြစ်ကုန်နေနော်အော်ဘယ်လိုလဲမပြောတတ်တော့ဘူးပေါ့နော်ရေတော့ဆိုဆက်တွေ့ရသေးတော့ဒီလိုခက်ခဲရဲဆိုတာမျိုးဆက်တွေ့လာလို့ရှိပေမဲ့အခုဆိုရင်တော့လည်းမျိုးပဲစပူရတယ်အဲ့လိုမျိုးပေါ့နော်ဖုန်းလိုင်းအင်တာနက်လိုင်းစားတဲ့ဆက်တွေ့ရေးလိုင်းတွေပြတ်တောက်နေတာကြောင့်အလူရှင်တွေနဲ့ချိတ်ဆက်ဆောင်ရွက်တဲ့အပိုင်းအပြင်စစ်ဘေးရှောင်တွေရဲ့မြေပြင်ကအခြေအနေတွေကစတိနိုင်ဖို့ခက်ခဲသွားတယ်လို့ဆက်ပြောပါတယ်လိုအပ်တဲ့ update တွေကအမြဲ information တွေကအမြဲ update ဖြစ်နိုင်လို့လည်းဖြစ်သွားနေလားဟောတချို့နေရာတွေဆိုတအားခက်ခဲကုန်သွားတဲ့ဆန်တွေလုံးဝရှိတော့တဲ့ဟာမျိုးကန့်နေဆိုလည်းရှိရနေတော့အဲ့လိုဆိုငါပြောလို့ရ update သူတို့ရဲ့ update ကကိုရီးယားလည်းမသိနိုင်တော့လည်းဖြစ်ကုန်လွိုက်ကော်မြို့ရဲ့လက်ရှိဆက်သွယ်ရေးလိုင်းအခြေအနေတွေနဲ့ပတ်သက်ပြီးလွိုက်ကော်မှဆက်ဆောင်ကူညီသူတယောက်ကအခုလိုပြောပါရယ်ဖုန်းလိုင်းကလည်းဘလို့ပြတ်သွားလဲဆိုရင်လွိုက်ကော်မှကယူရို MPG တွေကတော့ဖြတ်ချလိုက်တယ်ဆက်တွေကလည်းပြက်ကုန်တယ်စစ်ကောင်စီတွေကဖြတ်လိုက်တယ်ပြောတယ်နော်အာတယ်လီနော်တခုတော့ရတယ်ဒိုကစီထဲ့ရင်တော့ run လို့ရတယ်ဒါမဲ့လိုက်ကော်ဝန်ကြီးနာဝန်ချိန်မှရတယ်အဲ့လိုမျိုးဖြစ်သွားတော့ပေါ့နော်လက်ရှိ green ပြည်ရဲ့ဖုန်းလိုင်းမရရှိတဲ့နေရာတွေမှာတော့ဆက်သွယ်ရေးရရှိနိုင်ဖို့နေရာတချို့မှာ Starlink ကိုအသုံးပြုနေကြတယ်လို့ဒေတာခန်တွေကပြောပါတယ်ပရဆူမြို့နယ်ထက်ကစစ်ဘေးရှောင်တယောက်ကတော့ရှမ်းပြည်နယ်မှာစစ်ရှောင်တွေနဲ့အမျိုးတွေနဲ့အဆက်အသွယ်ရရှိဖို့အတွက်ဒုမရခက်ခဲကိုအခုလိုပြောပါတယ်အဲ့ဒီဖုန်းလိုင်းမရတော့စစ်ဆေးတွေဘာမရတော့အတူကတော့တော်တော်ထိရဖို့ပြီးလိုက်တခါလာတော့လေတက်စီဖို့ဆက်ကနေလာလေတက်စီဖို့ဆက်ကတည်းကတော့တောင်းနေတယ်ကြောက်ကုန်နေ2023ခုနှစ်စစ်တပ်ကအန်တိုင်းပြည်နောက်ကရင်နီပြည်နယ်မှာဆက်သွယ်ရေးလိုင်းပြတ်တောက်နေတာတွေရှိခဲ့ပြီးတလီလုံးစစ်စင်ရေးစတင်လိုက်တဲ့နောက်ပိုင်းမှာတော့
မြို့တော်လိုက်ကောမှာပါဆက်သွေးလိုက်ပြတ်တောက်သွားတာဖြစ်ပါတယ်လက်ရှိမှာတော့မြို့တော်လိုက်ကောမှာ WCDMA ကမ်းရိုးတန်းဖုန်းကူတာအတုပြုနေရတယ်လို့ဒေတာခံတွေကပြောပါတယ်ကရင်ပြည်မှာလက်တလောတိုက်ပွဲတွေဆက်လက်ပြင်းထန်နေတာကြောင့်ဆက်သွေးလိုက်ပြရရှိဖို့မဖြစ်နိုင်သေးဘူးလို့ဒေတာခံတွေနဲ့စစ်ဘေးရှောင်ကူညီသူတွေကပြောပါတယ် ချမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့အဝင်မှာဖမ်းဆီးခံလိုက်ရတဲ့ဂျိုးဖြူမျိုးပြပျောက်ကြားတပ်ဖွဲ့ JPRF ကတပ်သားတယောက်ဟာသုံးဘက်ကျော်ကြာလာတဲ့အထိဆက်သွယ်လို့မရသေးဘူးလို့အဖွဲ့တော်ဝင်ရှိသူတွေကပြောပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရပြောပြထားပါတယ်ရှင်ဖမ်းဆီးခံရသူက JPRF အဖွဲ့တော်ဝင်ကိုဂျိုးကဖြစ်ပြီးသူ့ကိုလက်ရှိတောင်ကြီးမြို့ အရှိပိုင်းတိုင်းစစ်ဌာနချုပ်ရပကစစ်ကြောရေးစခန်းမှာချုပ်နှောင်ထားတယ်လို့ JPRF နဲ့ပူးပေါင်းတက်ဖြစ်တဲ့ရွာငန် PDF ပြန်ချားရေးတာဝန်ရှိသူတယောက်ကပြောပါတယ်ဟုတ်ကဲ့ဒလန်ကျော်လန်ဆိုသူရှင်ဒီပေါ့သူအဖွဲ့တဲကတက်ရောက်ပေါ့နော်ဒီသူ့အဖွဲ့တဲကရဲဘော်တယောက်ကသူဟိုအလင်းဝင်သွားတယ်လို့ကြားတယ်အလင်းဝင်သွားပြီးတဲ့ခါကျတော့အလင်းဝင်ပြီးတော့တိတ်မကြဘူးပေါ့နော်အလင်းဝင်ပြီးတော့တိတ်မကြဘူးပေါ့ဒီ၄၅၀ရဲ့လောက်တော့ကွာမယ်လို့ပြောတာပဲ လင်းငါးဆယ်ရဲ့ဆယ်ငါးရဲ့လောက်ကွာတယ်မယ်တဲ့အဲ့ဒီခါကျတော့သူကဒီရွှေငါနယ်ပေါ့နော်ရွှေငါနယ်ပြန်လာပေါ့ရွှေငါနယ်ဘက်မှာအမလုံငါတွေပါတယ်တော့မယ်ဆိုပြီးတော့ပြန်လာတဲ့အချိန်မှာအဲဒီညော်ရှိမှာမိသွားတယ်လို့ပြောတယ်အဲ့တော့ဘာကြောင့်မို့မိတာလဲဘာကြောင့်မို့မိတာဖြစ်နေလဲဆိုလို့ရှိရင်တော့သူ့အဖွဲ့တဲကတယောက်ကအလင်းဝင်သွားတာအလင်းဝင်သွားတယ်ဆိုတဲ့ခါကျတော့အကုန်လုံးပေါ
င်မာလာ၈ရက်နေ့မှာဖမ်းဆီးခံလိုက်ရတာဖြစ်ပါတယ်။အခုလက်ရှိရှေ့ပိုင်းတိုင်းစစ်ဌာနချုပ်စစ်ကြောရေးစခန်းမှာနေ့စဉ်နှီးပါညင်မနှိစက်ခံနေရတယ်လို့တက်တွင်တင်အရေးမြစ်ကပြောပါတယ်။ဒါအပြင်မိသားစုဝင်တွေကိုလည်းဆက်သွယ်ခွင့်မပေးတာကြောင့်တခြားအခြေအနေနဲ့တည်င်းအဆနာပြောင်းနေပြီးစစ်ကြောရင်းမှတည်ဆုံသွားမှကိုစိုးရိမ်နေကြပါတယ်။ကိုဂျိုကအဖမ်းခံရပြီးနောက်သူနဲ့ပတ်သက်ဆက်နွယ်ခဲ့ပူတဲ့သူတွေအားလုံးလည်းတတိထားသွားလာကြဖို့ရောင်ငန် PDF ပြန်ကြားရေးတာဝန်ရှိသူကအခုလိုတတိပေးထားပါတယ်။ဟိုကိုဂျိုကဤဖမ်းခံသွားရဆိုဖမ်းမိသွားရဆိုတဲ့ခါကျတော့သူ့မှာကဒီပေးကနှစ်ခုစလုံးပတ်သွားတာပေါ့နော်နှစ်ခုစလုံးပတ်သွားတဲ့အနေထားမှာအာဒီကြံခဲ့တဲ့ရဲဘော်လေးလေးအဲ့ဒီသူနဲ့ပတ်သက်ပြီးလို့ရှိရင်ဖုန်းနံပါတ်လေးအဲသူရဲ့ဖုန်းနံပါတ်လေးနဲ့ပြီးတော့သူရဲ့အကောင့်လေးတွေနဲ့အဲ့လိုမျိုးစကားတွေပြောလာတာဆိုတာမျိုးဖုန်းနံပါတ်တစ်စိမ်းအစိမ်းလေးနဲ့ခေါ်လာတာမျိုးကြားလို့ရှိရင်တတိထားပြီးတော့ဟိုကိန်ဖို့တတိထားပြီးတော့လည်းနေဖို့အဆဆရရတတိထားပြီးတော့အတော်လာလှုပ်ရှားဖို့လည်းအဲဟိုပြောချင်းပါရဲ့ဗျာโอเคလက်တလုံးမှ JPRF အဖွဲ့ရဲ့လုံခြုံရေးအရစီးရေးလှုပ်ရှားမှုတင်တွေကိုရောင်ငန် PDF ရဲ့လူမှုကွန်ရက်စာမျက်နှာ Facebook page မှာတင်ဆက်သွားမှာဖြစ်ပြီးသူတို့အဖွဲ့ရဲ့ page အကောင့်ကိုမဟာမိတ်တွေနဲ့ကုညီထောက်ပံ့သူတွေကဆက်သွယ်တာမျိုးမလုပ်ကြဖို့မေတ္တာရက်ခံထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကလည်းရောင်ငန်မြို့နယ်အလဲချောင်းရွာမှာရှိတဲ့ GPRF တပ်ဖွဲ့ဝင်ကိုပြူရဲ့အိမ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြူစော်တီးတွေကဝင်ရောက်စီးနှင်းရှာဖွေခဲ့ပြီးသူကမတွေ့တာကြောင့်ပြည်သားစုဝင်၈ယောက်ကိုဖမ်းဆီးသွားခဲ့ပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။